ီမိုကရေစီမြန်မာအသံ TVB ရဲ့စက်တဘာလ17ရက်နေ့ညနေခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ဒီကနေ့နားဆင်ရမယ့်သတင်းတွေကတော့ရုရှားနိုင်ငံကစူ30ဂျက်လီယန်နဇီမြန်မာနိုင်ငံကိုပထမဆုံးတောက်ရောက်လာတဲ့သတင်း။မင်္ဂလာပင်လယ်အော်မှာလေပြင်းနဲ့ရေဝန်နဲ့ဘုံတိုင်းငယ်ဖြစ်နိုင်ပြီးရေကြီးညေပြိုနိုင်တယ်လို့မိုးစလာကသတိပေးတဲ့သတင်းနဲ့မုံရွာထောင်မှာအစာငတ်ခံဆန္ဒပြသူ14ဦးကိုထောင်ပြင်တီးတန့်ခွဲပြီးချုပ်ထားတဲ့သတင်းတွေကိုနားဆင်ရမှာပါ။ရုရှားနိုင်ငံကပထမဆုံးတုတ်ဖြစ်ပြီးပို့လိုက်တဲ့ Su-30 SME jet တိုက်လေယာဉ်နှင်းစင်းကိုမြန်မာနိုင်ငံကလက်ခံရရှိပြီးဖြစ်တယ်လို့စစ်ကောင်စီဝန်ကြီးချာလီတန်းကပြောကြားခဲ့ကြောင်းရုရှားနိုင်ငံပိုင် RIA သတင်းကဖော်ပြပါရယ် Su-30 SME jet fighter 6စီးဝယ်ယူဖို့အတွက်2022ခုနှစ်စက်တင်ဘာလထဲမှာမြန်မာစစ်တပ်နဲ့ရုရှားတို့စာချုပ်ချုပ်ဆိုခဲ့တာဖြစ်ကြောင်း RIA သတင်းကဖော်ပြပါရယ်အဲ့ဒီဆိုဟိုင်း Su-30 SME Vessel 3 jet fighter ဟာလေကြောင်းရန်ရှင်းလင်းခြင်းလေကြောင်းကင်းထောက်ခြင်းလေကြောင်းတိုက်ပွဲဝင်ခြင်းတို့အပြင်လေယာဉ်မှုတွေကိုလေ့ကျင့်ပေးရမှာလဲအသုံးပြုကြောင်းရုရှားနိုင်ငံပိုင်လက်နက်တင်ပို့ရောင်းချတဲ့လုပ်ငန်း Rospo 1 Export ကပြောပါရယ်စစ်ကောင်စီစစ်မှုဝင်ကြီးကချာလီတန်းဟာဒေသစီဝါရေးဖွံ့ဖြိုးတိုးတက်ရေးနဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေရရှိရေးအတွက်ရည်ရွယ်ပြီးရုရှားနိုင်ငံကနှစ်စဉ်ပြုလုပ်လက်ရှိတဲ့အရှေ့ပြားစီဝါရေးဖိုရမ်ကိုတက်ရောက်ဖို့ရုရှားနိုင်ငံ Vladivostok မြို့ကိုရောက်ရှိနေတာဖြစ်ပါတယ်။အရှေ့ပြားစီဝါရေးဖိုရမ်ကိုစက်တင်ဘာလ10ရက်ပြီးခဲ့တဲ့သတင်းတွေကစပြီးစက်တင်ဘာလ13ရက်နေ့ဗုဒ္ဓနေ့အထိပြုလုပ်သွားမှာဖြစ်ကြောင်းသိရပါတယ်။စီဝါရေးဖိုရမ်မှာနိုင်ငံခြားခီးသွွားလုပ်ငန်းအပြန်အလှန်မြင့်တင်ရေးပါဝင်နိုင်ငံသဘောတူညီမှုစာချုပ်အမြောက်အများလက်မှတ်ရေးထိုးသွားဖို့ရှိကြောင်းစစ်ကောင်စီဝန်ကြီးချာလီတန်းကရုရှားနိုင်ငံပိုင်နောက်ထပ်သတင်းဌာနတစ်ခုဖြစ်တဲ့ TASS ကိုပြောကြားခဲ့ပါတယ်။စက်တင်ဘာလဒုတိယ10ရက်ပတ်အတွင်းဘင်္ဂလားပင်လယ်မှာလေပြင်းအားနဲ့ရောင်းဝန်တစ်ကြိမ်ဖြစ်ပေါ်နိုင်ပြီးပုံမအကောင်လာကမုန်တိုင်းငယ်ဖြစ်သူရောက်ရှိနိုင်တယ်လို့မိုးလေဝသနဲ့ဇလဗေဒဌာနကစက်တင်ဘာလ17ရက်ဒီကနေ့မနက်မှာခန့်မှန်းထုတ်ပြန်ပါတယ်။အနောက်တောင်ပိုင်းတုံလေးဟာစက်တင်ဘာလ14ရက်မှ20ရက်အတွင်းမြန်မာနိုင်ငံမြောက်ပိုင်းဒေသကနေစုခွာသွားပေရရှိပြီးကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာအားအသင့်တင့်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်။မုတ်တုံလေးအားအလွန်ကောင်းလာနိုင်တာနဲ့အရှိဘက်ကရွေ့လျားလာတဲ့လေပွေလိုင်းအရှိန်ကြောင့်ပဲခူးတိုင်း၊ရန်ကုန်တိုင်း၊ AR တိုင်း၊တနင်္သာရီတိုင်း၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်မှနေရာအနှံ့ပြားမိုးထစ်ချုံရွာပြီးအချို့နေရာတွေမှာဒေသလိုက်နဲ့နေရာကွက်ပြီးမိုးကြီးခြင်း၊လေပြင်းတိုက်ခတ်ခြင်းတွေဖြစ်နိုင်တယ်လို့သတိပေးထားပါတယ်။မိုးသည်ထအောင်ရွာသွန်းခြင်း၊လေပြင်းတိုက်ခတ်ခြင်း၊ရုတ်တရက်ရေကြီးခြင်း၊မြေပြိုခြင်းစတဲ့သဘာဝဘေးအန္တရာယ်တွေဖြစ်နိုင်လို့ကုန်းမြစ်ဒေသအနီးနေထိုင်ကြသူတွေမြေပြိုမှုအန္တရာယ်နဲ့မြင့်ငယ်ချောင်းငယ်တွေနီးနေထိုင်ကြသူတွေရေကြီးရေရှမ်းမှုကိုကြိုတင်သတိပြုဖို့မိုးစလာကအကြံပြုပါတယ်။ပြည်ရင်းလေကြောင်းပြန်တမ်းရေးမြမကန်ရိုးရဲတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့ရှိကန်နီကန်ဝေးငါးဖမ်းရေရင်တင်မော်တွေကြိုတင်သတိပြုနိုင်ဖို့လည်းအသိပေးနှိုးဆော်ထားပါတယ်။စကိုင်းတိုင်းခင်ဦးမြို့နယ်မှာအောက်ကလ29ရက်နေ့ကစတင်ကနှစ်စဉ်ရက်ဆက်မိုးရွာသွန်းနေတာကြောင့်ကျေးရွာ3ရွာဒေသခံ1500ကျော်ရေဘေးဒုက္ခကြုံတွေ့နေရပြီးထမင်းထုတ်တွေဝင်ငှကူညီပေးနေရတယ်လို့ခင်ဦးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူကပြောပါရယ်မိုးဆက်တဲ့ရွာသွန်းမှုကြောင့်ခင်ဦးမြို့နယ်အတွင်းကျေးရွာ12ရွာကျော်မှာစိုက်ပျိုးပြည်လေကတထောင်ဝန်းကျင်ယူလက်မှုပျက်စီးခဲ့တယ်လို့ဒေသခံတူကပြောပါရယ်စကိုင်းတိုင်းကလေးမြို့မှာတော့ချောင်းပေးနားမှာနေအိမ်3လုံးရေထဲမျောပါသွားပြီးနေအိမ်တချို့ကပြည့်စည်တွေလည်းရေမျောပါသွားတယ်လို့ဒေသခံတွေကပြောပါရယ်။အေရီတိုင်းဟင်္ဒရာမြို့မှာလည်းအခုရက်ပိုင်းတွင်အေရီမြင့်ရေတိုက်စားမှုကြောင့်ကမ်းပါပြိုပြီးလူနေအိမ်5လုံးရေထဲမျောကအိမ်7လုံးနဲ့လူရေ40လောက်ကိုထပ်မံပေးလို့ရကိုရွှေ့ပြောင်းခဲ့ရတယ်လို့လူမှုရေးအဖွဲ့စီကနေသိရပါရယ်။စက်တမလ9ရက်နေ့ကဟင်္ဒရာမြို့နယ်အိမ်ပြက်ကျေးရွာအုပ်စုမှရှိတဲ့ငပြောတော်ကျေးရွာမှာအေရီမြင့်ရေတိုက်စားပြီးကမ်းပါပြိုမှုကြောင့်နေအိမ်5လုံးမြင့်ထဲမျောပါသွားခဲ့တယ်လူဒေသခံတွေကပြောပါတယ်စက်တမလ10ရက်နေ့မှာလဲကဲမပြူတဲ့အထက်ပါတော့မဲနေအိမ်10လုံးကိုကူညီဖြက်ပေးဖို့ဒေသခံအကူအညီတောင်းခဲ့တယ်လို့လူမှုကူညီရေးအဖွဲ့ဝင်တို့ကပြောပါတယ်မုံရထောင်မှာစာငတ်ခံဆန္ဒပြသူ14ဦးကိုထောင်ပြမှာတီးတန့်ခွဲထားပြီးနောက်ဆက်တွဲသတင်းတွေစုံစမ်းလို့မရသေးဘူးလို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ကပြောပါတယ်စက်တမလ10ရက်နေ့မနက်ပိုင်းကမုံရချင်းထောင်ထဲမှာမုံရတပိတ်ကောင်းဆောင်ကိုဝင်မို့လားချောင်းတပိတ်ကောင်းဆောင်ကိုမန်စာတို့ပါဝင်နိုင်ငံရေးကျင်းသား14ယောက်ကအစာငတ်ခံဆန္ဒပြခဲ့ကြတာပါအဲ့ဒီနောက်ပိုင်းမှာသူတို့14ယောက်ကိုထောင်ပြေအဆောင်တစ်ခုကိုခွဲထားခဲ့ပြီးနောက်ဆက်တွဲသတင်းတွေကိုစုံစမ်းလို့မရသေးဘူးလို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးကျင်းသားများကွန်ရက်ဝင်တယောက်ကပြောပါတယ်မုံရွာကျင်းထောင်မှာစစ်သားရဲမိသက်ထွေအုပ်နဲ့အချင်းဦးစည်းဝင်တဲ့တချို့ပါဝင်တဲ့အထူးရှာဖွေရေးအဖွဲ့ကအကြောင်းဝင်ဝင်ရောက်စစ်ဆေးတာတွေပြုလုပ်ပြီးအချင်းသားတွေရဲ့တကူရေးပစ္စည်းတွေကိုသိမ်းယူတာ
လွတ်ပြစ်တာဖြက်စီးတာတွေပြုလုပ်ခဲ့တာကြောင့်အစာငတ်ခံဆန္ဒပြဖို့နိုင်ဂျင်းဆယ်လျောက်ကကြိုးစားခဲ့တာဖြစ်တယ်လို့မုံရွာတပိတ်ဦးဆောင်ကော်မတီဝင်တယောက်ကပြောပါတယ်ဘကိုးတိုင်းပြည်ခရိုင်ဗရောင်းမြို့နယ်ထုံးပုံနယ်မြေရဲစခန်းကရဲတပ်သားအမျိုးသမီးတယောက်တနက်တလက်နဲ့ကြည်တွေယူပြေးသွားတဲ့ကိစ္စနဲ့ပတ်သက်ပြီးရဲရာရှိတချို့စစ်ဆေးခံနေရတယ်လို့မြို့ခံတွေကသိရပါတယ်။ထုံးပုံမြို့နယ်မြေရဲစခန်းကရဲတပ်သားအမျိုးသမီးတယောက် MA73 တနက်တလက်ကြီးစံတစ်ခုကိုမမကြီးတရားကိုပြန်လည်ဖမ်းဆီးရမည်ချင်းမရှိသေးတာကြောင့်နေမြေစခန်းမှုနဲ့အဖွဲ့ကမနေ့ကစစ်ကောင်စီကစစ်ဆေးခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ထွက်ပြေးသွားတဲ့ရဲတပ်သားအမျိုးသမီးမှာထုံးပုံမြို့နယ်အမှတ်9ရပ်ကွက်ရှိရီးစိုက်ဖြစ်သူထံစက်တင်ဘာလ9ရက်နေ့ကလက်နက်နဲ့ကြီးတွေကိုယူဆောင်သွားပြီးပြန်လာတော့တာဖြစ်တယ်လို့ရဲတပ်ဖွဲ့နဲ့နှိဆက်သူက DVB ကိုပြောပါတယ်။လက်တလောစစ်ကောင်စီတပ်နဲ့ရဲတပ်တွေဟာထုံးပုံမြို့နယ်ရပ်ကွက်မြို့အဝင်ကိန်းနဲ့အောက်ရှိပင်မြို့အထိလိုက်လံစုံစမ်းရှာနေတယ်လို့လည်းမြို့ခံတွေကသိရပါတယ်ရှင်။